Hello, Melania. Channel dini piyada tamay uta page quality baca aniya piyada kere page quality aniya piyada kere the page to sojo de blue shile so dini di video alam piyada shinde payment piyada. Below shin channel page ne petabi shang san ne petabi page quality aniya ne atanya piyam blue setup lobby to ayam ne so di video alam live group lobby channel piyada shinde payment piyada. Pertama step ni ne channel page quality achang ami muja aniya piyada kere sina channel page ma content ate de blabet ni lu amya si amya bane di page ma shire follower ane pass pe yaw ta temo reach the mission chado kere the kero channel page ka zayone page hold there live stream le zayone so yin viewer ba nya chado kere to mo attribute set lo e pare na ku channel page quality aniya finish ma mati naam le bane select ama lo ni ma select ama post ba nya tin mi to ma sin channel page ka has been unpublished has been removed so na post in apa ni page kere message put apa ni ban phi to ma page wa pyat ta ho ne to attribute set lo e pare dini ma page quality aniya phir a chawng yin na myu to myu shi pare patama step ya di myu sin ba story ma na ba yo aniya phir a chawng yin channel page ma tin na content ni channel ko dai acha group paung mya sa ma thak ka telele sharing lo de page quality aniya phir ta kere na ta ko cha da channel ko ban tap pon mo ba acha whatsapp ma tin na tap pon ni acha internet ma tin na tap pon ni tumya page ma tin na tap pon ni yo alwa tu download so bi edit lo ba channel page ma tin na to mo di myu page quality aniya phir ta kere te kero channel ro wa acha internet ka ne strongly share tap pon le strongly share video tiktok ka video download so bi tin mi to ma so ne channel page ka di na ma rochit so ma channel ni ma strongly la bi ma page quality aniya phir ta khe mo ba da ja yo aniya phir ta kere usa channel alo live group lo bi channel pya pi me eto channel di page home mo techet twa me okay channel page home yo so channel nene out sin no me so di page na aku zan live stream le mi twa ne di ma viewer techet chi ma so 9 yaw ba shi ba no 9 yaw so ayan ko cha ba ye ye sat sat ko cha ba ana so no 1k 2k ရှိမှတိုင်ဇောင်းရတဲ့ဒီ9yaw soတော့အရန်ကိုပြင်းစရိုက်ဖြစ်တာပေါ့နော်ဒီ page နာဘလို့အမားမျိုးလောက်ခဲ့မိတော့ကျွန်တော် view 9yawပဲလာလဲဆိုပြီးမှဒီဗီဒီယိုမှာကျွန်တော်တခြားလေးရှင်းပြပေးမယ် view 9yaw ကနေပြန်မှ 1k 2k ပြန်ဘလို့တက်အောင်လုပ်သွားရမလဲဆိုမှလည်းအားလုံးကျွန်တော်ပြပြပေးမယ်အဲ့တော့ကျွန်တော်နည်းနည်းအောက်ဆင်းသွားမှဒီမှာ sharing ကျွန်တော်တစ်ချက်နေပြီးတော့မှ sharing မှာဆိုဒီမှာ100နဲ့9yaw ရှိတဲ့အတွက်ကျွန်တော် view ကြတော့9yawပဲရှိတယ် share ကြတော့100နဲ့9yaw ရှိတဲ့အတွက်ဒါကြောင့်နည်းနည်းလေးမယိုးသားမှုဖြစ်တဲ့အတွက်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်နေသွားမယ်Okay ကျွန်တော်ဒီမှာဇလန်အစားတွေ့ပြီးကျွန်တော်ဒီမှာတစ်ချက်ကြည့်မှာဆိုရင် Facebook account တစ်ခုတည်းနဲ့ group ပေါင်းများစွာမှာ sharing လုပ်ပြီးထားတယ် OS page တွေများသောအားဖြင့်ဒီ Facebook account တစ်ခုတည်းနဲ့ group 50 link 100 link 200လောက် sharing လုပ်ပြီးသွားတဲ့အတွက်ကြောင့်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးဒီနေ့မှာကျွန်တော်တစ်ခုပြောချင်တယ်ဇေယောင်းတဲ့ page တွေ gaming page တွေသူတို့ page များသောအားဖြင့် page quality အနည်းဖြည့်ရတာ page ပြရတာအတိကအကြောင်းရင်းကသူတို့ page မှာတင်တဲ့ content သူတို့ page မှာတင်တဲ့ live stream ကိုဒီပုံစံအတိုင်း group ပေါင်းများစွာမှာ sharing လုပ်ပြီးသွားတဲ့အခါမှာသူတို့ page အခန်းမသိရင် post တင်တဲ့အပိုင်းတွေ live stream လုပ်နေတဲ့အပိုင်းတွေ ban ဖြစ်တော့ခဲ့တယ် message ပို့တဲ့အပိုင်းတွေ ban ဖြစ်မှာ page ကပြတ်သွားဖို့နိုင်တဲ့ကျွန်တော်ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးပထမ step အနေနဲ့ကျွန်တော် limit sharing လုပ်ပြီးသွားမယ်ဆိုရင်တော့ကျွန်တော် page က reach တွေပဲကြာမယ်ဆက်လက်ပြီးကျွန်တော် limit sharing လုပ်ပြီးသွားမယ်ဆိုရင်ကျွန်တော် page quality အနည်းဖြစ်မှာ view တွေပဲကြာမယ်ဆက်လက်ပြီးကျွန်တော်ဒီလိုပဲ sharing လုပ်ပြီးသွားမယ်ဆိုရင်အခုနကကျွန်တော်ပြောတဲ့အတိုင်းပဲ post တင်တဲ့အပိုင်းတွေ live stream တင်တဲ့အပိုင်းတွေ message ပို့တဲ့အပိုင်းအားလုံး ban ဖြစ်မှာ page ပြတ်သွားဖို့နိုင်တဲ့ကျွန်တော်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးဒီ page ကကျွန်တော် service အထားတာဆိုရင်ဒီနေ့နဲ့ဆိုရင်တော့14ရက်15ရက်ရှိပြီဒီနေ့မှာကျွန်တော်ဒီ page ကိုစစ်ဆေးပြီးမှကျွန်တော် review တင်ပြီးစတင်အောင်လုပ်ပြီးမလို့ကျွန်တော်တစ်ချက် check out လုပ်တဲ့အချိန်မှာတော့ဒီ page မှာဒီလိုအမားနဲ့ပတ်သက်ပြီးတွေ့တာပေါ့နော်ဒီ page နဲ့ကျွန်တော်စောစောချင်း service အတုံးလဲ page နဲ့ပတ်သက်ပြီးလိုက်နိုင်ရမယ့် second ချက်လေးတွေလူချင်းမျိုး page မှာဘလို့ content မျိုးတင်ခဲ့ပြီးတော့ကျွန်တော်ဘလို့အမားမျိုးလုပ်ခဲ့ပြီးတော့ကျွန်တော် page ကိုလေးအငြင်းဖြစ်သွားခဲ့တယ်ဒီဥစ္စာနဲ့ပတ်သက်ပြီးမှလည်းရှောင်ကျဉ်သွားရမယ်ဒီလိုလုပ်သွားရမယ်ဆိုမှအားလုံးကျွန်တော် Viber မှာ detail နဲ့ပတ်သက်ပြီးပြောပြရှင်းပြတဲ့အချိန်မှာ page owner တွေဖက်ကလည်းအားလုံးနားလေသဘောပေါက်တယ်ဆိုပြီးပြောတာပေါ့ okay ပြီးလို့ရှိရင် content ဒီ page admin အသစ်နဲ့ content ဘာညာတင်ပြီးသွားပြီပါကျွန်တော်နောက်လင်းငိုင်းနေကြရင် review ဘာညာတင်ပြီးစမ်းအောင်လုပ်ပြီးမှပြောတဲ့အချိန်မှာအခုချိန်မှာကျွန်တော်စစ်ဆေးကြည့်တဲ့အချိန်မှာတော့ထုံနည်း၎င်းပါပဲအရင်တုန်းလည်းဒီပုံစံအတိုင်းအမားလုပ်တဲ့အခုလည်းဒီပုံစံအတိုင်းအမားလုပ်တဲ့ဆိုရင်တော့ page quality ကပြန်မစင်းလာဘဲနဲ့ဒီထက်မှကဆိုးရောက်ဖို့နိုင်တဲ့အတွက်ကျွန်တော်ဒီ site ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးဒီနေရာမှာကျွန်တော်တခုပြောချင်တယ်ကျွန်တော် page က reach test နဲ့ view test နဲ့ဇေယောင်းစေကောင်းချင်တယ်ဆိုရင်ကျွန်တော် page မှာတင်တဲ့ content တွေကိုကျွန်တော်ကိုယ်တိုင်လုံးဝ sharing မလုပ်ဘဲနဲ့ကျွန်တော်ပုံမှန်လေး live stream လုပ်ပြီးတော့မယ်ပုံမှန်လေးအလုပ်လုပ်ပြီးတော့မယ်ကျွန်တော်ပြောတဲ့အတိုင်း step ပါညာလိုက်လာပြီးတော့မယ်ဆိုရင်ကျွန်တော် page မှာတင်တဲ့ live stream ကချက်ချင်းလူအများကြီးရောက်ပြီး view တွေပဲတက်သွားခင်မယ်ကျွန်တော် live stream လုပ်ပြီးတော့မယ်ဆိုရင်ကျွန်တော် page မှာ follower 1000ရှိအဲ့1000ရှိအားလုံး notice ရောက်တဲ့အတွက်ကျွန်တော်အဲ့1000ကအားလုံးပြန်မှဒီ video ကြည့်မယ် live stream ကြည့်မယ် Facebook team ဘက်ကနေကိုကအမားမလို့ထားဆို suggest လုပ်ပြီး suggest လို့ဆိုကျွန်တော် page မှာ follower မရှိသေးတဲ့အခြားလူတွေဆိုလည်း video ရအောင်ပို့ပေးတဲ့အတွက်ကျွန်တော် notice ရအောင်ပို့ပေးတဲ့အတွက်ကျွန်တော်တို့ Facebook ရဲ့ wall မှာရအောင်ပို့ပေးတဲ့အတွက်ကျွန်တော်တို့လည်း swipe လုပ်နေတဲ့ဒီ video တွေ့ပြီးကြည့်တဲ့အခါမှာ view တွေပဲတက်ပြီးမှ customer အသစ်တွေရတယ် follower အသစ်တွေရပြီးဇေယောင်းစေဝဲအားလုံးအဆင်ပြေတယ်ပေါ့နော်
အကယ်လို့ကျွန်တော်ဒီပုံစံအတိုင်းအမှားလုပ်ပြီးတော့မယ်ဆိုရင်အဲ့ဒီ suggest တွေအဲ့ဒီ option တွေအားလုံးပိတ်မှာဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့ကျွန်တော် reach တွေ engagement ကျတော့ကြတယ်ဆက်လက်ပြီးကျွန်တော်ဒီပုံစံအတိုင်း sharing လုပ်ပြီးတော့မယ်ဆိုရင်အခုလိုမျိုးပဲကျွန်တော်ဒီ view က10ယောက်9ယောက်10ယောက်တစ်ခါကျရင်0 view တောင်ဖြစ်သွားဖို့နိုင်တဲ့အတွက်ကြောင့်မို့ဒီ user နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးဒီ page ကျွန်တော်လည်းထပ်ပြီးမှကျွန်တော်သတိပေးလိုက်ပါမယ်ဘယ်လိုလုပ်တော့ရမလဲဆိုတော့ user နဲ့ပတ်သက်ပြီး okay ကျွန်တော်ဒီနေရာဒီလောက်ပြောပြပြီးဆိုရင် sharing နဲ့ပတ်သက်ပြီးနားလည်သဘောပေါက်ပြီးဆိုရင်သူရဲ့ page quality တော့မှအဓိက main အကြောင်းနဲ့ပတ်သက်ပြီးကျွန်တော်ပြောပြရှင်းပြပေးမယ်ဒီနေ့မှာရှောင်းရင်စောင်းနဲ့ပတ်သက်ပြီးတကယ်လို့ copy content တင်နေဆိုရင် copy content ကို copyright က looking ဘယ်လိုတင်ပြီးတွားရမလဲပေါ့နော်ပထမ step တော့ဒီ sharing နဲ့ပတ်သက်ပြီးကျွန်တော်ပြောပြပြီး sharing နဲ့ပတ်သက်ပြီးအားလုံးနားလည်သဘောပေါက်ပြီးကိုယ်တိုင် sharing လုပ်လို့မရဘူးနောက်တစ်ခုကျတော့ကျွန်တော်ပြောဖို့ကြံခဲ့တယ်ပေါ့နော်ကျွန်တော် live stream တွေ့တဲ့ခါမှာကျွန်တော် live stream မှာ page ကမဲဖောက်ပြီးမှဘယ်လောက် sharing လုပ်ပြပါ share 50ပြင် share 100ပြင်ကျွန်တော်မဲဖောက်ပြီးမှဘာညာပြောလို့ရှိရင်တင်းနည်းအားဖြင့်ကျွန်တော်တို့လိမ်နေပြီးလုပ်တဲ့အတွက်ကြောင့်ကျွန်တော်တို့ page quality အနည်းဖြစ်တော့ခဲ့တယ်အဲ့ဒီအစပတ်သက်လုံးဝလုပ်လို့မရဘူးတကယ်လို့ကျွန်တော် page မှာရှိတဲ့ follower တွေကျွန်တော် page တင်တဲ့ content ကျွန်တော် page မှာတင်တဲ့ live stream တွေကို sharing လုပ်ရင်ရလားဆို sharing လုပ်ရင်ရတယ်သူတို့ကျတော့အခြားနေရာအခြား location အခြား internet တစ်ခုကနေဒီ page မှာတင်ထားတဲ့ content တွေကိုသူတို့ရဲ့ Facebook account မှာတစ်ချိန်တော့ sharing လုပ်တယ်အရင်ကြိုက်တယ်အရင်နှစ်သက်တဲ့ဆိုရင်အခြား group မှာတစ်ချိန်တစ်ချိန် sharing လုပ်ပြီးတော့တဲ့ကျွန်တော်ကိစ္စမရှိအဲ့ဒါရတာပေါ့နော်တကယ်လို့ကျွန်တော်တို့ကိုယ်တိုင် fake account လုပ်ပြီးမှ sharing လုပ်ပြီးတော့မှဆိုကျွန်တော် page တွေ issue ဖြစ်တယ်တကယ်လို့ကျွန်တော်တို့က map out မှာ sharing လုပ်ခိုင်းချင်တယ်ဆိုရင် customer တွေပြောပါသူတို့ရဲ့ Facebook account မှာတစ်ချိန်တော့ sharing လုပ်ပေးပါ group မှာနှစ်ချိန်တော့ sharing လုပ်ပေးပါဆိုလို့ရှိရင်တော့ customer အတွက်လည်းအဆင်ပြေလို့ page အတွက်အဆင်ပြေတဲ့ rules တွေပဲလေ problem ကောင်းလာမယ်အခုလိုမျိုးကျွန်တော် sharing လုပ်ပြီးတော့မယ်ဆိုရင်ခဏအတွက်ကျွန်တော်တို့ကဒီ video မှာ Englishman ကောင်းလို့ထင်ရပြီမဲ့ဒါပေမဲ့ view ကတော့0 view ဖြစ်တယ်0 ဝယ်အားလုံး0ဖြစ်တယ်အလကားနဲ့ဒီအချိန်ပဲကုန်တဲ့အတွက်ကျွန်တော်ဒီ user နဲ့ပတ်သက်လုံးဝလုပ်လို့မရပါဘူးเนาะ okay ပြီးတော့ရှိရင်နောက်တဲ့ setup လေးတွေကျွန်တော်ပြောပြပေးမယ်နောက်တစ်ခုကကျွန်တော်ဒီ copy content နဲ့ပတ်သက်ပြီး copy content ဆိုတော့ကျွန်တော် copy တက်ပုံနဲ့ပတ်သက်ပြီးကျွန်တော်ကိုယ်ပိုင်တက်ပုံမဟုတ်ဘဲနဲ့ဒီအခြား page မှာတင်ထားတက်ပုံအခြား dine တွေပေးပို့လာတက်ပုံတွေကျွန်တော်အလွယ်တကူ download ဆွဲပြီးမှကျွန်တော် page မှာတင်ပြီးတော့မှဆိုရင်တင်ခါပေါင်းများလို့ရှိရင် page quality အနေနဲ့ဖြစ်သွားခဲ့မယ်အဲကြောင့်ကျွန်တော် copyright မလာအောင်အဲ့တက်ပုံတွေကျွန်တော်နည်းနည်း crop လုပ်ပြီးမှအဲ့တက်ပုံမှာကျွန်တော်တို့ page name ဖြစ်ဖြစ် page logo ဖြစ်ဖြစ်ဒါမှမဟုတ်ရင်တက်ပုံနဲ့သက်ဆိုင်တဲ့ဇာတ်လုံးဖြစ်ဖြစ် design တစ်ခုကိုရေးထည့်ပြီးမှ page မှာ upload လုပ်ပြီးတော့မယ်ဆိုရင်တော့ 100% issue နဲ့ looking နဲ့ 100% copyright looking မှာ video နဲ့ပတ်သက်ပြီးပြောမှဆို video နည်းနည်းရှိတယ်ပေါ့နော်တကယ်လို့ video နဲ့ပတ်သက်ပြီး copy video copyright looking ဘယ်လို edit လုပ်ပြီးတင်ရမလဲပတ်သက်ပြီးသိချင်တယ်ဆိုရင်တော့ကျွန်တော်ရဲ့သင်တန်း group မှာတစ်ချက် joining လုပ်ဖို့နိုင်ကျွန်တော်ရဲ့တင်တန်း group က live time အတွက်က2000ကျပ်ဖြစ်ပါတယ်ကျွန်တော်ဒီ page နဲ့ပတ်သက်ပြီးအစအဆုံး ATS နဲ့ပတ်သက်ပြီးအစအဆုံးကျွန်တော်ဒီ online marketing နဲ့ပတ်သက်ပြီး copy content တွေကို copyright looking အောင် copy video တွေ copyright looking အောင်ဘယ်လို edit လုပ်ပြီးတော့အောင်လဲအားလုံးကျွန်တော်ပြောပြရှင်းပြပေးထားပါတယ်ကျွန်တော်ဒီ video edit လုပ်ဖို့လုံးနေကျွန်တော်ဒီတိုင်းဗဇက်နဲ့ပြောပြမယ်ဆိုရင်တော့နားမလည်မှုဖြစ်မဲ့အတွက်ကျွန်တော် video အရင်ရှိတဲ့အတွက်ကျွန်တော် video တစ်ချက်ကြည့်မှပဲကိုယ်ကိုယ်တိုင်လုပ်တော့မှအဆင်ပြေတယ်ပေါ့နော် okay ဒီ user နဲ့ပတ်သက်ပြီးနားလည်သဘောပေါက်ပြီဆိုလို့ရှိရင်တော့နောက်တစ်ခုကကျွန်တော်ဒီ content နဲ့ပတ်သက်ပြီးစာသားနဲ့ပတ်သက်ပြီးကျွန်တော် page မှာ post တင်တဲ့ account တိုင်း live stream လွှင့်တဲ့အခါမှာကျွန်တော် phone number လေးစာပါနဲ့ရေးပြီးတင်ရမျိုးရှိတယ်ကျွန်တော်တစ်ခါကျလို့ရှိရင်မသိနားမလဲပဲကျွန်တော် page မှာတင်ပြီးသွားတဲ့စာသားတွေကျွန်တော်ဒီမျိုး copy ကူးပြီးမှနောက်တစ်ခါ post တင်တဲ့အခါမှာ page ကနေ copy ကူးပြီး page မှာပြန်တင်ပြီးသွားမယ်ဆိုရင်စာသားနဲ့ပတ်သက်ပြီး reuse content ဖြစ်တဲ့အတွက်ကျွန်တော် edit option နဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူးတကယ်လို့ကျွန်တော်တို့အစာခဏခဏရေးဖို့ပြင်းနေဆိုရင်တော့ကျွန်တော်တို့ဒီလိုမျိုး notepad ထဲမှာအရင်ဆုံးကိုယ်ကိုယ်ရေးပြီးထည့်ပါဒီလိုမျိုး notepad ထဲမှာအရင်ဆုံးကျွန်တော်ကိုယ်ကိုယ်ရေးထည့်ပြီးမှအဲ့ဒီ note ထဲစာကိုကျွန်တော် note ကနေ copy ကူးပြီး page မှာတင်လို့ရတယ်တကယ်လို့ page နှစ်ခုသုံးခုရှိရဆိုရင်လည်း note ကနေ copy ကူးပြီး page နှစ်ခုသုံးခုစလုံးမှာတွားပြီးတင်လို့ရတဲ့အဲ့ဒါကိစ္စမရှိဘူးပေါ့နော်တကယ်လို့ကျွန်တော်တို့က page ကနေ copy ကူးပြီး page မှာတင်တယ်ဒီ page ကနေ copy ကူးပြီးနောက်တစ်ခု page မှာတွားပြီးတင်တယ်ဆိုရင်စာသားနဲ့ပတ်သက်ပြီး reuse content ဖြစ်တဲ့ကြာလာလို့ရှိရင် page quality အနည်းဖြစ်တော့ခဲ့ဒါမှမဟုတ် pattern မရှိအနည်းဖြစ်တော့ခဲ့တဲ့အတွက်ကျွန်တော်ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရပါဘူး okay ဒီနေ့ဒီဗီဒီယိုမှာ page quality ဘာကြောင့်အနည်းဖြစ်ရတဲ့ဆိုတဲ့ဥစ္စာနဲ့ပတ်သက်အားလုံးနားလည်သဘောပေါက်ဆိုရင်ဒီနေ့ဒီဗီဒီယိုလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်အခြားသော recent page quality အနည်းဖြစ်တဲ့အကြောင်းအများကြီးရှိတယ်ကျွန်တော်အရှိဗီဒီယိုမှာကျွန်တော်ပြောပြရှင်းပြပေးထားပါတယ်အဲ့ဥစ္စာတစ်ချက်တော့ကြည့်နိုင်ပါတယ်ဒီနေ့ဒီဗီဒီယိုမှာဒီ page မှာဘယ်လိုအမှားမျိုးလောက်ထားလဲဆိုတော့အဆင်ပတ်သက်ပြီးအဓိကကျွန်တော်ပြောပြပေးတာဖြစ်ပါတယ်တကယ်လို့လူကြီးမျိုး page မှာလည်း issue တစ်ခုကြုံတွေ့လာခဲ့တဲ့ page quality အနည်းအဝါဖြစ်တဲ့ဆိုရင်တော့အပေါ် Viber နဲ့တစ်ဆင့် contact လုပ်မှမြင်မြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်